ဟုတ်ကဲ့ပါရှင်ဟုတ်ကဲ့လူရှင်လုံးမများနေအဲ့လိုဝေးကိုကြောက်ရွံ့ချင်းနေရတယ်ဒီပြိတ္တာမျိုးအားလုံးနဲ့မင်္ဂလာပါလို့သတိသိခိုင်ပါပဏာမဆုမွန်တော်တောင်းပေးလိုက်ပါရှင်မင်္ဂလာပါသတိမင်္ဂလာပါရှင်ဟုတ်ဒီမှာလေးနဲ့မရကိုဇေခိုင်ဟုတ်ကဲ့ပါရှင်ငါတို့ဆရာသဘဲနဲ့တော့ဒုမတို့အနေနဲ့တော့အသိမသိတာမင်းရောက်လာမှပဲငါတို့လူစင်အောင်နေတာလူပြီ ตอนนี้พนักงานคณะไปสิเอามาทวงอะไรมาบ่อะไรสิดีบ่ได้ฮะบ่ได้สุบะครับโอเคครับရှင်ปรมาอังคารบุรีนี่อนุชินลงมาเลยเนาะดาดานะสิทธิ์อนุเวณีโอเคเลยนี่บ่เนาะอะไรอนุเวณีนี่มาตะมี้อ่ะเนาะเจรนาชวยม้วนม้วนยวนต้นท้วนနိုင်အောင်လို့ကိုပေါ်ပြီးရွှေမိုးတွေရောဆိုတဲ့ချင်းလေးနဲ့စတင်ပြီးတော့ဖွဲ့ပြကြပါတယ်ရွှေမိုးတွေရောလို့ပြောပါလေနားစင်ပါဘုရားရှင်ဒါတော့ လူရှင်လုံးမများလေးဒီနေ့ဒီကျမစပြီးတော့ကျွန်တော်နေပေါင်းများစွာအလူကြီးတန်းကြီးများနှစ်ဆယ်မပြတ်ပေးနိုင်ပါစေလို့ဆုမွန်တော်ပေးလိုက်ပါရရှင်ဟုတ်တယ်ဗျအားစုံပါ
记得当真哦，前面那个当树插到的心。啊，记得当真的。过来五马的，四楼五马当真的，妹妹比也比啊，妹子的前面当树插到的心。哎呀，你也是今天当上了我了，我过第一天结束五马四楼。你那边的亲属们是吧？那靠地呀，没都在那个桥南那了，那没有。桥南那了，没有的，那靠地了，那我们这是阿爷讲。那靠地了，那靠地了，那靠地了，我们这哪不？哈哈哈哈哈！这都在那个东西。哎，那是阿哥弄的菜。好了。那我们阿哥弄的菜。没阿哥菜。那是。没阿哥，没阿哥，没阿哥，没阿哥。那是我们家的妈妈。OK 吧，我签了一个要的写来走的吧，哦，还是要过来吧，来来走的啊。Thank you.